အားလုံးပဲမင်္ဂလာပါပြဆောင်တာဒီမကနေပြန်လဲကျေဇူးလိုက်ပါတယ်22ရာစုမှာဆိုလို့ရှိရင်ကဘာကြီးကလူသားတွေရဲ့အလိုအကျိုးသုံးဆွဲမှုတွေနဲ့ပတ်ဝန်းကျင်ကိုဂရုမစိုက်မှုတွေကြောင့်အမိုက်ပုံကြီးတပုံးလိုတော့ဖြစ်နေခဲ့ပါတယ်အဲဒီအချိန်မှာကဘာကြီးပေါ်မှာအသက်ရှင်ကျန်နေတဲ့လူသားတွေက SCN လို့ခေါ်တဲ့အာကာသယာဉ်ကြီးမှာတောင်းနေရပြီးတော့ကဘာပေါ်မှာအမိုက်ရှင်နဲ့စရုပ်တွေကိုထားခဲ့ပြီးတော့ပြန်လဲတန်းရှင်းရေးလုပ်ဖို့ကြံစီခဲ့ပါတယ်ဒါပေမဲ့လည်းအဲ့ဒီအစီအစဉ်ကလုံးဝအလုံးမဖြစ်ခဲ့ဘဲနဲ့နှစ်ပေါင်း900လောက်ကြာသွားတဲ့အချိန်မှာတော့ကဘာကြီးကိုတန်ရှင်ရေးလုပ်ဖို့အတွက် Wall-E လို့ခေါ်တဲ့စရုပ်တသေးလေးတစ်ခုသားကျန်ခဲ့ပါဗျ။ Wall-E စရုပ်လေးကတော့သူ့ရဲ့တငယ်ချင်းနှံကောင်းလေးနဲ့အတူတချင်းနေဖွင့်ပြီးတော့အလုပ်တွေလုပ်နေရင်းထူးဆန်းတဲ့ပစ္စည်းလေးတွေတွေ့ခဲ့ရင်တော့သူ့ရဲ့ကိုယ်တော်လေးစီကိုယူသွားပြီးတော့တင်ဆက်လေးရှိပါဗျ။သူတင်ဆက်ထားတဲ့အရာကြီးထဲမှာတော့ရုပ်ရှင်ကားလေးတွေလည်းပါပြီးရုပ်ရှင်တွေကလို့ချစ်တဲ့သူတွေလက်ကိုကမ်းပြီးတော့လည်းအမြဲသွားဖို့စိတ်ကူးရင်နေပါဗျ။သူကတေပုံနဲ့နေကြလာတာပဲဖြစ်ဖြစ်ညဖက်အိတ်ခံကြီးပဲဖြစ်ဖြစ်သူ့ရဲ့လက်တွေခြေထောက်တွေကိုသူ့ရဲ့ကိုယ်ရဲ့ခန္ဓာကိုယ်ရဲ့ကိုဆွဲသွင်းလိုက်ပြီးတော့လေတောက်တုံးလေးလှုပ်ပြီးအိတ်လေးရှိတာပေါ့သူ့ရဲ့ဘက်ထရီကုန်ကန်ကြီးဆိုလို့ရှိရင်လည်းဒီပူစာသွားလုံပြီးတော့ပြန်ပြီးအားဖြစ်လေးရှိပါတယ်အဲ့ဒီလိုနဲ့တညနေမှာတော့မိသက်ဆေးဘူးတစ်ခုကိုသွားကလေးမီလို့တိုက်ပတ်သွားတဲ့ဝါရီကလုံမီလုံရရဲ့လုံနေရင်းနဲ့ပဲရေခဲတစ်တာတစ်ခုကိုသူ့ရဲ့လေစာနဲ့သွားပြန်မိခဲ့တာပေါ့အဲ့ဒီရေခဲတစ်တာထဲမှာတွေ့လိုက်ရတာကတော့အပင်လေးတစ်ပင်ဖြစ်နေပြီးတစ်ခါမှမမြင်ဘူးတဲ့ဝါရီအတွက်ကတော့အရန်ကိုအံ့အားသင့်စရာဖြစ်နေခဲ့ပါတယ်ဒီလိုနဲ့ထုံစံအတိုင်းပဲထူးထူးဆန်းဆန်းအရာလေးတွေကိုသူ့ရဲ့ကိုယ်တော်နဲ့ကိုပဲတင်ဆက်ထားခဲ့တာပေါ့ဒီလိုနဲ့ပဲအရောက်တဲ့အခါမှာတော့နောက်ထပ်ထူးခြားတဲ့အရာတစ်ခုက War E ထပ်တွေ့ခဲ့ရပါတယ်မြေကြီးပေါ်မှာရှောက်ပြင်းနေတဲ့လေဆာအနီစက်ကလေးကိုလိုက်ဆက်စုနေရင်းနဲ့ပဲနောက်ဆုံးမှာတော့ဒီလေဆာအနီစက်ပေါင်းများစွာကဒုံးမြကြီးတစ်ခုကနေထွက်လာတာကိုသူသတိထားမိခဲ့တာပေါ့ War E တယောက်ကလည်းကြောက်ကြောက်နဲ့ကျွတ်တစ်ခုရဲ့ကိုဝင်ပုံးနေရင်းနဲ့ပဲအဲ့ဒီဒုံးမြကြီးကမြေပြင်ပေါ်ကိုဆင်းသက်လာတာကိုစောင့်ကြည့်နေခဲ့မိပါတယ်အဲ့လိုနဲ့ပဲ War E ကဒုံးမြကြီးကြီးတွေကနေပြီးတော့ Eva လို့ခေါ်တဲ့စရုပ်လေးတရုတ်ထွက်လာတာကိုကောင်းကင်ဘော်ကြီးကိုတက်သွားတာကိုတော့နောက်ွယ်ကနေခြောက်ကြည့်နေခဲ့တာပေါ့ Eva ကချက်ချင်းပဲလေဘော်ကိုပြတ်တက်သွားခဲ့ပြီးတော့သူ့ကိုရှာဖွေဖို့တောင်းဝင်ပေးလိုက်တဲ့အရာတစ်ခုကိုစတင်ပြီးရှာဖွေနေခဲ့ပါတယ်။စရုပ်မှာချော်ချော်လေးကိုမြင်မြင်ချင်းချင်းမိသွားတဲ့ War E ကတော့ Eva သွားလိုက်ရာနောက်ကိုတားလျှောက်လိုက်နေခဲ့ပြီးတော့နောက်ွယ်ကနေပဲလိုက်ချောင်းနေခဲ့တာပေါ့။ဒါပေမဲ့လည်းအတန်တစ်ခုကြာတိုင်းလီဇာနဲ့လလန့်ပြည့်ပြည့်တဲ့ Eva အနာကိုတော့ကြောက်လို့မကြရဲခဲ့ပါဘူး။ဒါပေမဲ့လည်း War E ရဲ့တကယ်ချင်းနှံကောင်းလေးကတော့ Eva ကိုမကြောက်ဘဲအနာကိုကတ်သွားခဲ့တာပေါ့။အီဗာကလီဇာနဲ့ပြစ်ဖို့ကြံလိုက်ပေမဲ့အန်ဒီယံမရှိတဲ့နှံကောင်လေးဖြစ်နေရမို့လို့လီဇာနဲ့မပြစ်တော့ဘဲချက်ချင်းတော့မှအဖွဲကြသွားပါသေးတယ်။နှံကောင်လေးကလည်းအီဗာရဲ့ပေါ်မှာရှာပြင်းနေလို့အီဗာကရီလိုက်တဲ့အခါမှာတော့နောက်ကချောင်းကြည့်နေတဲ့ဝါရီကလည်းမေးပြီးလိုက်ယူမိခဲ့တာပေါ့။ရီတန်ကိုရုတ်တရက်ကြားလိုက်ရတဲ့အီဗာလေးကလီဇာနဲ့လမ်းပြစ်ပေမဲ့ဝါရီကတော့သူ့ကိုယ်သူလေးတော်တော်လေးဖြစ်အောင်လုပ်ပြီးရှောင်ထိုင်ခဲ့ပါသေးတယ်။ဒီလိုနဲ့ပဲအီဗာကဝါရီစီကိုလာပြီးတော့စစ်စစ်လိုက်တဲ့အခါမှာတော့အမိုက်သိန်းရဲ့စရုပ်လေးမှတီးသွားခဲ့ပြီးဘာမှမလုပ်တော့ဘဲနဲ့သူမရဲ့ရှာပွေရေးအစီအစဉ်ကိုသာဆက်လုပ်နေခဲ့ပါသေးတယ်။ဒါပေမဲ့လည်းကြိတ်ကျွနေရဲ့ဝါအီလေးကတော့အီဗာသွားလိုက်ရနောက်ကိုတောက်လျှောက်လိုက်ပြီးတော့ပဲအနောက်ကနေကြည့်နေခဲ့တာပေါ့အီဗာကတော့ဒါကူကယူမဆိုင်ပဲသူ့လိုရမယ့်အလုပ်တွေကိုသာဆက်လုပ်နေခဲ့ပေမဲ့လည်းအချိန်ကြာလာတာနဲ့အများသူ့လိုချင်တဲ့အရာကောင်မတွေ့ရတဲ့အခါမှာတော့အစာပြေစေတဲ့ကြာလာခဲ့ပါတယ်တခါမှတော့မတော်တဆကတ်သွားမိရဲ့တန်လိုက်ဂရင်းကြီးကိုဒေါသထွက်နေရဲ့အီဗာလေးကလေစာနဲ့ပြစ်လိုက်ပြီးဖောက်ခွဲလိုက်တာကိုမြင်လိုက်တဲ့အခါမှာတော့ဝါအီကစိတ်မဆိုးအောင်လို့သွားချနေရင်းနဲ့ပဲသူတို့နှစ်ယောက်ရင်းနှီးမှုရသွားခဲ့တာပေါ့အဲ့ဒီအချိန်မှာပဲကြီးမားရဲ့တဲမုံနဲ့ကြီးတိုက်လာခဲ့ပြီးတော့အီဗာကလည်းအယံကိုကြောက်သွားခဲ့ပါဗျ။ဒါပေမဲ့လည်းဝါရီကအီဗာကိုသူ့နေရာနေရာလေးစီခေါ်လာခဲ့ပြီးတော့မုံတိုင်းခုနေရင်းနဲ့ပဲသူစုထားတဲ့ပစ္စည်းလေးတွေကိုအီဗာကိုတစ်ခုချင်းစီထုတ်ပြပါတော့တယ်။အီဗာကလည်းပစ္စည်းပဲစုထားပြီးဘလို့တော့ရမယ်မသိရဲ့ဝါရီကိုမိချစ်တာကနေအစားပဲပြန်သိမိခဲ့ရတော့တာပေါ့။ဒီလိုနဲ့ပဲနှစ်ယောက်သားအဖွဲ့ချသွားတဲ့အချိန်မှာတော့ဝါရီကသူ့အကြိုက်ဆုံးဗီဒီယိုလေးဖြစ်တဲ့ကောင်လေးနဲ့ကောင်မလေးတွေကနေရဲ့ဗီဒီယိုကိုဖွင့်ရင်းအီဗာကိုကပြပါတော့တယ်။ဝါရီကတလိုမျိုးအီဗာကလည်းလိုက်ကားဖို့ကြိုးစားနေရင်လည်းအချိန်လွန်ပြီးတော့ဝါရီကိုတိုက်မိလိုက်တဲ့အတွက်ဝါရီကလွတ်ထွက်ပြီးတော့ကြိုးချေသွားခဲ့တော့တာပေါ့ဒါပေမဲ့လည်းဝါရီကတော့ဒါကိုစိတ်မပူခဲ့ပါဘူးသူ့ရဲ့ကိုယ်တော်ထဲမှာစပယ်ယာဘတ်တွေအများကြီးရှိတာမို့လို့သူ့ကိုယ်သူပဲအမြန်ပြီးပြပြလိုက်တော့တာပေါ့ဝါရီကစရုံမလေးကိုလက်ဆွဲဖို့ကြိုးစားနေပေမဲ့လည်းစရုံမလေးကပေးမကင်နိုင်မို့လို့ရှက်ကိုရှက်ကန်းလည်းဖြစ်သွားခဲ့ပါတယ်ဒါကြောင့်စရုံမလေးရဲ့အထင်ကြီးမှုကိုရဖို့အတွက်နောက်ဆုံးကာကွယ်အနေနဲ့သူ့သိန်းသားရဲ့အပင်လေးကိုလက်ဆောင်အဖြစ်ပေးဖို့အဆုံးဖြတ်လိုက်တော့တာပေါ့ဝါရီပြလိုက်တဲ့အပင်လေးကိုတွေးလိုက်တဲ့အခါမှာတော့အီဗာကချက်ချင်းပဲရုပ်တရက်ပုံစံပြောင်းသွားခဲ့ပြီးတော့အပင်လေးကိုသူ့မရဲ့ကိုယ်ရဲ့ကိုထည့်သိမ်းလိုက်ပါတော့တယ်။ပြီးတော့စပိတ်ထားတဲ့အတိုင်းဘာတက်မှုမှမမရပဲဖြစ်သွားခဲ့ရောတာပေါ့။တကယ်တော့ဒီအပင်လေးကအီဗာရဲ့တောင်းဝဖြစ်တဲ့ကဘာပေါ်ကအပင်လေးရှင်းတဲ့အကြောင်းကိုတတ်သိပြဖို့အတွက်ခိုင်လုံတဲ့တတ်သိခဲ့ပစ္စည်းပဲဖြစ်ပါတယ်။ဒါကြောင့်မဲ့ဒီအပင်ကိုရတာနဲ့အီဗာကသူ့ရဲ့ရှာဖွေမှုပြီးဆုံးသွားခဲ့တာပေါ့။ဒါပေမဲ့လည်းဘာဖြစ်သွားမှမသိတဲ့ဝါရီအတွက်ကတော့အရန်ကိုစိုးရင်သွားခဲ့ပြီးတော့သူ့လိုမျိုးဘက်ထရီကုန်တာမျိုးဖြစ်တာမို့လို့ပြန်ပြေးအောင်လို့နေရာအောက်မှာသွားထိုက်ရအဖြစ်ရှောက်လေရာတွေထိလုပ်တာတွေစာတပြေနီးလဲပေါင်းစုံနဲ့စေယုံမလီပြန်လို့လာအောင်စူးစားတာပေါ့။ဒါပေမဲ့လည်းဘာမှအကျိုးမထူးခဲ့ပဲအဆုံးမှာတော့ဝါရီကသူ့ရဲ့လုံနေကြအလုပ်တွေကိုပဲစဉ်ချင်းချင်းနဲ့ပြန်ပြီးလုပ်နေခဲ့ပါတယ်။အီဗာတင်မိခဲ့တဲ့မိချစ်ချင်းကြီးလေးကိုပဲမိချင်းကြီးနဲ့ပဲဝါရီကအလွှမ်းဖင်နေခဲ့ရပါတယ်။ဒီလိုနဲ့ပဲတနေ့မှာတော့သူစားတွေ့ခဲ့တဲ့ဒုံးရီပြန်ကြီးကကဘာပြေပေါ်ကိုပြန်ရောက်လာခဲ့ပြီးတော့သူ့ရဲ့အီဗာကိုပြန်ပြီးယူဆောင်သွားခဲ့တော့တာပေါ့။သူ့ရဲ့စေယုံမလေးကိုလမ်းပလွန်နိုင်တဲ့ဝါရီကတော့ဒုံးမြန်နဲ့ကိုမရမကတွေ့ဖက်လိုက်ရင်းနဲ့ပဲကဘာပြေပတ်တီတော်မှာပဲပါသွားခဲ့ပါတယ်။ဝါရီအတွက်ကတော့ကဘာပြေပတ်မှာမီလီယာတွေကအကုန်လုံးထူဆန်းနေခဲ့တာပေါ့။ဒီလုံးကြီးနာကိုဖျက်ပြစ်လိုက်တဲ့အခါမှာတော့သူ့ဘက်ထရီတော်မှာပဲအားပြည့်ပြန်ပြီးဖြစ်သွားခဲ့ပါသေးတယ်။ဒီလိုနဲ့ပဲအာကာသရဲ့တနေ့ရမှာတော့လူသားတွေလက်ရှိနေထိုင်နေတဲ့အစီယုံအာကာသယာဉ်ကြီးကိုလည်းတွေ့လိုက်ရပါတယ်။
ဝါရီကအဲ့ဒီရေမှန်ကြီးဘော်ကိုရောက်တဲ့အခါမှာတော့တန်ရှင်းလေးလုံနေတဲ့စစ်ရုပ်တွေအများကြီးကိုလည်းသူကတွေ့ခဲ့ရပါတယ်။အဲ့ဒီမှာမိုးလို့ခေါ်တဲ့စစ်ရုပ်လေးကဝါရီကိုတန်ရှင်းလေးလုံဖို့ပြင်ဆင်နေတဲ့အချိန်မှာပဲဝါရီကအီဗိုင်းရဲ့နောက်ကိုအပြေးလိုက်သွားခဲ့တာပေါ့။ဝါရီသွားတဲ့လမ်းတစ်လျှောက်မှာခြွန်ခဲ့တဲ့ရှုပ်စီတွေကိုတန်ရှင်းလေးလုံဖို့အတွက်မိုးကဝါရီသွားသမျှနေရာကိုရှောက်လိုက်နေခဲ့ပါတယ်။ဒီလိုနဲ့ပဲနေရာတစ်ခုကိုရောက်သွားတဲ့အခါမှာတော့ဝါရီကလက်ရှိလူသားတွေရဲ့နေထိုင်မှုပုံစံကိုလည်းတွေ့ခဲ့ရတော့တာပေါ့။အဲ့ဒီအချိန်မှာပဲလူတွေကမလုံမရှားနိုင်ပဲနဲ့လေးကန်နေခဲ့ပြီးတော့အလိုလျောက်သွားတဲ့ခုံပေါ်မှာသာနေနေကြရပါတယ်။သူတို့ကသူတို့ရှိမှ TV ဖန်သားပြပေါ်ကနေပြီးတော့မျက်နှာမခွာဘဲတနေကုန်ထိုင်နေခဲ့ကြတာပေါ့။အဲ့ဒီရေမြန်ကြီးပေါ်ရဲ့လုပ်ငန်းဆောင်တာတွေအကုန်လုံးကိုလည်းခလီထိနေတာကစပြီးထမင်းချက်ထားအစုံကွန်ပျူတာစနစ်ကနေပဲထိချုပ်ထားခဲ့တာပါ။ဒီလိုနဲ့ပဲရေမြန်ကြီးပေါ်မှာဝါရီရှိနေတာကိုဂျုံဆိုတဲ့သူကတွေ့သွားခဲ့ပြီးတော့ထိုင်ကုန်ပေါ်ကတော့ပြုတ်ချသွားခဲ့ပါတယ်။အဲ့ဒီလိုပြုတ်ချလာတာကတော့ဂျုံအတွက်ကသူ့ပေါ်ဝါရီ TV screen ကိုမကြည့်ဖြစ်တဲ့ပထမအဆုံးအချိန်ပဲပေါ့။ဒီလိုနဲ့ပဲဘီနာမှာရှိနေတဲ့စရုပ်တွေကဂျုံကိုထိုင်ကုန်ပေါ်ကိုပြတ်တော့တင်လိုက်ပြီးတော့ဝါရီကလည်းအီဗာရှိရဲ့နေရာကိုရှာဖို့ထွက်လာခဲ့ပါတယ်။သူသွားတဲ့လမ်းတစ်လျှောက်မှာတော့ worry ကမယ်ရီဆိုတဲ့အမျိုးသမီးကိုလည်းနေရာနည်းနည်းဖယ်ပေးဖို့တောင်းဆိုခဲ့တာပေါ့မယ်ရီကလည်း worry ကိုနေရာဖယ်ပေးလိုက်တဲ့အချိန်ခဏလေးမှာသူ့ဘဝရဲ့ TV screen ကိုမကြည့်ဘဲနဲ့ပတ်ဝန်းကျင်ကိုတတိထားမိတဲ့ပထမအဆုံးအချိန်ပါပဲဒီလိုနဲ့ပဲ worry က Eva ကိုတွေ့သွားခဲ့ပြီးတော့သူ့ရဲ့ထိမ့်သိမ့်သူအဖြစ်ဟန်ဆောင်ပြီး Eva ရဲ့နောက်ကိုလည်းလိုက်သွားခဲ့ပါတယ်ဒီအဖြစ်အပျက်ကိုယဉ်ကျေးတစ်ခုလုံးကိုထိန်းချောင်းထားတဲ့အလိုလျောက်မောင်းနေနေတဲ့ Opto ဆိုတဲ့ AI computer စရုပ်ကနေတွေ့သွားခဲ့ပြီးတော့အိပ်ပျော်နေတဲ့ Captain ကိုနှိုးပြီးသတင်းပို့လိုက်ပါတယ်ကပတင်ကလည်းအခြားသူတွေလိုပဲထိုင်ကုန်ပေါ်ကမစင်းတဲ့လီလန်ထိုင်မိုင်းတဲ့လူပါကြီးတယောက်ပါဝါရီကတော့ကပတင်လိုလာတဲ့အချိန်မှာခေါင်းအထဲဝင်ပုံနေခဲ့ပြီးတော့ကပတင်အလုပ်လုပ်နေရတာကိုအောက်ကနေစောင့်ကြည့်နေခဲ့ပါတယ်ရှင်ပေါ်မှာပါလာတဲ့သူတွေကိုလည်းနေ့စဉ်မှာကြားချက်တွေကိုမှာကြပြီးရနောက်မှာတော့ကပတင်ကအီဗာမှာပါလာတဲ့အပင်လေးကိုကြည့်ဖို့အတွက်အတစ်လုံလိုက်တော့တာပေါ့ကပတင်ကစစ်ပင်ပေါ်ပါတဲ့ခလုတ်ကိုနေလိုက်တဲ့အခါမှာတော့ဟိုရင်တုံးကကမ္ဘာပေါ်မှာရှိခဲ့တဲ့တပ်သားကြီးရဲ့ပုံပေါ်လာခဲ့ပြီးတော့ဒီအချိန်လေးကစစ်ရုပ်တရုပ်ကတပ်ပင်တပင်ကိုကမ္ဘာပေါ်မှာပြတ်တွေ့ရှိသွားပြီဆိုတဲ့အသေးပဲဖြစ်ကြောင်းမိန်ကွန်းပြောတာကိုလည်းတွေ့လိုက်ရတော့တာပေါ့ဆိုလိုတာကတော့လူသားတွေကကမ္ဘာပေါ်မှာပြန်ပြီးရောနေနိုင်ပြီဖြစ်ကြောင်းကပတင်ကလည်းသဘောပေါက်ခဲ့ပါတယ်။ဒီလိုနဲ့ပဲကွန်ပျူတာကနေထွက်လာတဲ့အသုံးပြုနည်းလမ်းညွန်တစ်ခုကိုမက်ခရက်ကဖတ်ဖို့ကြိုးစားနေတုန်းမှာပဲဝါရီကအီဗာရဲ့နားကိုရောက်လာခဲ့တဲ့အတွက်အီဗာကအယံဝန်အော်သွားခဲ့ပြီးတော့အမြန်ပုံခိုင်းခဲ့တာပေါ့။အဲဒီနောက်မှာတော့မက်ခရက်ကစရုပ်လက်တံတစ်ခုကိုအီဗာစီကအပင်လေးကိုထုတ်ယူဖို့အမိန့်ပေးလိုက်ခဲ့ပြီးတော့တကယ်တမ်းဖွင့်လိုက်တဲ့အခါမှာတော့အီဗာရဲ့ကိုယ်ထဲမှာဘာပဲမှရှိမနေခဲ့ပါဘူး။ဒီကိစ္စကိုအီဗာကိုယ်ထဲတောင်းမှာပဲအယံဝန်အော်သွားခဲ့တာပေါ့။ကပတိန်မက်ခရက်ကလည်းအီဗာရဲ့စက်ပစ္စည်းကိုတခုခုချွေးနေရတဲ့ထင်ပြီးတော့အီဗာကိုပြပြထိမ့်သိမ်းရေးလုံးမဲ့နေရာစီကိုပို့ဖို့အမိန့်ချခဲ့ပါတယ်။အီဗာစီကရတဲ့တရင်ကိုလည်းတရင်မှအဖြစ်နဲ့ပဲပယ်ဖျက်ခဲ့တော့တာပေါ့။အဲလိုနဲ့တစ်ချိန်တည်းမှာပဲမက်ခရက်ကဝါရီကိုလည်းတွေ့သွားခဲ့ပြီးတော့ဝါရီကသူ့ကိုယ်သူမိတ်ဆက်တဲ့အနေနဲ့လက်ဆွဲနှုတ်ဆက်ခဲ့တာပေါ့။ဝါရီရဲ့လက်ပေါ်မှာရှိနေတဲ့မြကြီးမောင်တွေကမက်ခရက်မှာပဲပြေးသွားခဲ့ပါတယ်။သူတို့ထွက်သွားပြီးရနောက်မှာတော့ Masquerade ကလက်ပေါ်မှာပင်ဒီရဲ့မြေကြီးအမုံတွေကိုကွန်ပျူတာပေါ် database scan ဖတ်လိုက်တဲ့အခါမှာတော့သူမသိသေးတဲ့ကဘာကြီးရဲ့အကြောင်းတော်တော်များများကိုလည်းတွေ့ခွင့်ရခဲ့ပါတယ်။ဒါနဲ့ပဲကွန်ပျူတာကိုသူသိချင်တဲ့အကြောင်းအရာတွေအများကြီးကိုမေးခဲ့တော့တာပေါ့။အဲဒီအချိန်မှာပဲ Eva နဲ့ Worry ကလည်းပြပြထိမ့်သိမ်းရေးဆန္ဒကိုရရှိနေခဲ့ပါတယ်။ Eva ကိုပြန်လည်ပြုပြင်ဖို့အတွက် TAT လုပ်လိုက်ပြီးတော့ Worry ကိုလည်းအလားတူလုပ်ဖို့ကြံနေတဲ့အခါမှာတော့ Worry ကမရမကထွက်ပြေးခဲ့တော့တာပေါ့။အဲဒီမှာပဲစိတ်မနှံတဲ့အလားပြင်စယုံနဲ့ပါတွေ့ခဲ့ရပြီးတော့အလားတူမှပြပြခံပြလိုက်ရပါသေးတယ်။အရင်နာမှာတော့ worry ကလောင်းရင်တစ်ခုတည်းကိုပို့ခံလိုက်ရပြီးတော့ Eva ကလည်းပြုပြမဲ့စရုပ်ခန်းတဲ့ကိုခေါ်တောင်းခံခဲ့ရပါတယ်။အရင်မှာပဲ Eva ကိုနှိပ်စက်တော့မယ်ထင်ပြီးတော့ worry ကလောင်းရင်ကနေမရမကထွက်ပေါက်လာခဲ့တော့တာပေါ့။အတင်းဝင်လာတဲ့ worry ကိုအထက်ကစရုပ်တယောက်ကလီဇာနဲ့ပြစ်ဖို့ကြိုးစားပေမဲ့လည်း worry ကတိတ်ဆောင်လိုက်တဲ့အတွက်ဘေးနားမှာရှိနေတဲ့ထိချုပ်တဲ့ခလုတ်ကြီးကိုထိမှန်ပြီးတော့ပြပြထိမ့်သိမ့်ဖို့ထားရတဲ့အယူစရုပ်တွေအကုန်လုံးလွတ်ထွက်သွားခဲ့တော့တာပေါ့။အဲဒီမှာပဲအယူစရုပ်တွေကအီဗာကိုသူတို့ကိုလွတ်အောင်ကယ်တင်ပေးခဲ့တဲ့သူရဲ့ကောင်းကြီးဖြစ်သတ်မှတ်ပြီးတော့သူတို့နဲ့ပါတပါးတည်းခေါ်သွားခဲ့ပါတယ်။အဲဒီနောက်မှာလည်းအီဗာကလည်းတူတူလိုက်သွားခဲ့တော့တာပေါ့။ဒီလိုနဲ့ပဲကော်ရီတာတစ်ခုကိုရောက်လာတဲ့အခါမှာတော့အဆောက်စရုပ်တွေနဲ့တွေ့ပြီးတော့ဝါရီနဲ့အီဗာရဲ့တပ်ပုံကိုအန်ဒီရဲ့ပေးမဲ့သူတွေရဲ့အဖြစ်ရေပန်ကြီးတစ်ခုလုံးကိုတတိပေးချက်ထုတ်လိုက်ပါတော့တယ်။အဆောက်စရုပ်တွေကိုတိုက်ခိုက်လာတဲ့အခါမှာတော့အီဗာကဝါရီကိုခေါ်ပြီးတော့ထွက်ပြေးရတော့တာပေါ့။အစားစရိုက်တွေမျက်ချစ်ပြတ်သွားတဲ့အခါမှာတော့ Eva က Worry ကိုဓလေ့ကားတစ်ခုကနေတဆင်ကဘာဝကိုပြန်နိုင်မဲ့ဒုံးကြီးရှိရဲ့နေရာခန်းထဲကိုခေါ်သွားခဲ့တာပေါ့ Worry ကလည်းသူချစ်တဲ့စရုပ်မလေးကိုမခွဲနိုင်တာကြောင့်အချစ်ချင်းစကားများနေကြတဲ့အခါမှာပဲအတန်တကုတ်ကိုကြားတဲ့အတွက်နေရာလုံးကတနေရာမှာဝင်ပုန်းနေခဲ့ပါတယ်သူတို့ကြားလိုက်ရတဲ့အတန်ကတော့စရုပ်ကြီးကိုအလိုလျောက်အော်တိုမောင်းနေနေတဲ့အော်တိုရဲ့တပည့်စရုပ်ရဲ့အတန်ဖြစ်နေခဲ့ပြီးတော့သူတို့နဲ့အတူတူ Eva ကကဘာဘောကတစ္ဆာလာတဲ့အပင်လေးလေးပါလာခဲ့တာပေါ့သူရဲ့အကြံကတော့အဲ့ဒီအပင်လေးကိုဒီရင်ပြန်ပေါ်ကနေလူတွေမသိခင်ကဘာဘောကိုပြတ်ဖို့နိုင်မှုပါပဲထာကိုသိသွားတဲ့ worry ကဒုံမြနဲ့ထည့်လိုက်တဲ့အပင်လေးကိုပြန်ပို့လို့မရအောင်သွားယူပေမဲ့လည်းစရုပ်လေးကခလုတ်အမြန်နှိပ်လိုက်တဲ့အတွက်ကြောင့် worry ကအပင်လေးကိုဒုံမြနဲ့အတူအကသထဲကိုလွှတ်ထွက်သွားခဲ့တော့တာပေါ့ Eva ကလည်းအရေးပေါ်ထွက်ပေါက်ကနေတဆင်း worry ရဲ့နောက်ကိုလိုက်ခဲ့ဖို့ကြိုးစားရင်းနဲ့ပဲအထက်က worry ကလည်းတွေ့သမျှခလုတ်တွေကိုအကုန်လိုက်နေပြီးဒုံမြမှုရပ်ဖို့ကြိုးစားခဲ့ပါတယ်
ဒါပေမဲ့လည်းကန်ဆုပ်ခြင်းတော့သူနှိမ့်လိုက်တာကရတဲ့ခလုံးမဟုတ်ဘဲအလိုလျောက်ဖောက်ကွက်ပြတဲ့ခလုံးဖြစ်နေကြတာပါ။အဝေးမှာရှိနေသေးတဲ့အီဗာကထုံမြင့်ရင်ကြီးကွာကွာလာကိုစိတ်မကောင်းစွာနဲ့ကြည့်နေရဲ့အချိန်မှာပဲထူးဆန်းတဲ့အရာတစ်ခုကသူ့စီလာနေရကိုလည်းတွေ့ခဲ့ရပါတယ်။အဲဒါကတော့ဝော်ရီကမိသက်စီဘူးကြီးကိုထုံမြင့်လို့လှုပ်စီးရင်းနဲ့သူမှစီလာနေခဲ့တာပဲပေါ့။ ဝါရီကလည်းအာကာသာရင်ထဲမှာဖမ်းမိအောင်မနေကြိုးစားနေရဲ့အချိန်မှာတော့ဝါရီကသူ့ရဲ့လက်ကနေပြီးတော့မရမကတိုင်လာခဲ့တဲ့အပင်လေးကိုတွေးလိုက်ရတဲ့အတွက်အီဗာကလည်းအယံကိုပြုတ်သွားခဲ့ပါတယ်။ဒီလိုနဲ့အီဗာကနှစ်ဖူးဝော်ကိုအနယ်လေးပေးလိုက်တဲ့အခါမှာတော့ဝါရီတရားဝန်တလုံးဆိုပြီးတော့မိသက်ဘူးကြီးကိုစီးပြီးအာကာသာနဲ့ရှောက်ပြေးနေကြတော့တာပေါ့။အဲဒီလိုမျိုးဝါရီနဲ့အီဗာတို့ချစ်ချင
Harry Maguire ကနေမှာအဆောင်တွေမတွေ့အောင်လုပ်ဝင်သွားခဲ့ပြီးတော့သူမယူလာတဲ့အပိလေးကိုပြခဲ့တော့တာပေါ့။ကပါကိုပြန်နိုင်ပြီဖြစ်တဲ့အတွက်မတ်စကာရာကလည်းအရန်ကိုဆစ်လို့ရှာသားပေမဲ့လည်းအီဖာမတန်းတင်လာတဲ့ဗီဒီယိုတွေအရလက်ရှိကပါပေါ်မှာအမိုက်ပုံတွေကတူတူသားတလို့မျိုးလာပါတဲ့ကပါကြီးပုံစံမဟုတ်တာကြောင့်စစ်တဲ့တမ်းလို့ရဖြစ်သွားခဲ့တာပေါ့။ ဒါပေမဲ့လည်းဝါရီစီကနေကူလာတဲ့တချင်းလေးကိုဖွင့်ပြလိုက်တဲ့အခါမှာတော့မတ်စကာရာရဲ့ပြောင်းလဲချက်တွေကပြန်လဲရှင်းတင်လာခဲ့ပါတယ်။ဒီလိုနဲ့ဖွင့်ထားတဲ့ရုပ်သံတွေကိုကြည့်ရင်းနေပဲအီဗာကဝါရီသူ့လက်ကိုကမ်းမှုကြိုးစားခဲ့တာကိုပြန်ပြီးတတိယခဲ့တော့တာပေါ့။ပြီးတော့ဒူတီအဒက်လောက်တုန်းကဝါရီသူ့ကိုကယ်တင်မှုကြိုးစားခဲ့တာတွေကိုဝါတွေ့လိုက်ရတဲ့အတွက်အရန်ကိုကြည့်နူးနေခဲ
ဒီကနေ့ကတော့ကျွန်တော်တို့ရဲ့ဒီမဂါနီပြန်လဲကျဆွလိုက်ပါတယ်။လက်စနေရာစုမှာဆိုလို့ရှိရင်ပြလဲကျဆွလိုက်ပါတယ်။ကပတင်ကလက်မခံတာကြောင့်ဘာကြောင့်ဒါမျိုးလုပ်နေရလဲလို့မိလိုက်တဲ့အခါမှာတော့အော်တိုကအမတ်ခဲရာမတိကြီးရဲ့ဗီဒီယိုတစ်ပုဒ်ကိုဖွင့်ပြခဲ့ပါတယ်။ အဲ့ဒီဗီဒီယိုထဲမှာတော့သမ္မတကြီးကကဘာကြီးကိုတန်ရှင်းပြလုံးမဲ့အစီအစဉ်ကလုံးဝမအောင်မြင်ခဲ့ဘဲနဲ့အစိမ့်သိမှုတွေကကြာတင်နေရကြောင်းကဘာမှမရှိတဲ့တက်ရှိတွေအကုန်လုံးဘလို့မှအသက်ရှင်မှုဖြစ်နိုင်မှုဆိုတာကိုပြောထားတာကိုလည်းတွေ့ခဲ့ရတာပေါ့ဒီအချက်ကြောင့်ပဲကဘာကြီးပုံကိုပြန်လဲအခြေချရမဲ့အစီအစဉ်ကလုံးဝပဲဖျက်ခဲ့ရပြီးတော့ဒီပြန်ကြီးပုံမှာပဲ အေ113ဆိုတဲ့ကွန်ပျူတာအုပ်ချုပ်မှုစနစ်နဲ့လူသားတွေကအာကာသားထဲမှနေနိုင်အောင်စီစဉ်မှဖြစ်ကြောင်းပြောထားတာကိုလည်းတွေ့ခဲ့ရတာပေါ့။အော်တိုကအေ113တွေကိုတစ္ဆာခံတဲ့ဆက်ရုပ်ဖြစ်တာကြောင့်အခုလိုမျိုးကဘာကြီးကိုပြန်မဲ့အစီအစဉ်ကိုမဖြစ်မြအောင်လို့ ဒါပေမဲ့လည်းအပင်လေးကသူတို့မျက်စိရှိမှတွေပဲအပေါ်ကိုတွေ့ရနေပြတ်တက်လာခဲ့ပါတယ်။ဒါကြောင့်လဲဆိုတော့အဲဒီအမိုက်တွေကိုပြစ်လိုက်တဲ့ပိုက်ကနေတက်လာတဲ့ဝါရီရဲ့ခေါမုံမှတင်ထားခဲ့တာကြောင့်ပြပါလာခဲ့တာပါ။အီဗာကလည်းဝါရီစီကိုသွားဖို့စူးစမ်းပေမဲ့လည်းအော်တိုရဲ့တပည့်ဆက်ရုပ်လေးရဲ့ဖက်စီချင်းကိုပဲအရင်ခံခဲ့ရတော့တာပေါ့။အဲဒီနောက်မှာတော့အီဗာကိုလည်းဒီရက်တက်လာပြီးတ
နေကိုကြာသွားတဲ့ Eva ဘော်ကိုကြွဆယုပ်လေးကတက်လာခဲ့ပြီးခလုံးနေမိသွားတဲ့အတွက် Eva ကပြန်လို့လာခဲ့တော့တာပေါ့ Eva တတိထားမိလိုက်တာကတော့သူတို့ကဆယုပ်အဟောင်းလေးဆွပြတဲ့အမိုက်ကြီးကြီးတွေကိုရောက်နေကြတာဖြစ်ပြီးတော့မကြခင်မှာပဲဖိနှိပ်ချင်းမွားခံရပြီးအာဂါတာနဲ့ဆွပြခံရတော့မယ်ဆိုတာကိုသဘောပေါက်ခဲ့ပါတယ် Eva ကသူ့ရဲ့လေစာတနက်ကိုတုံးပြီးတော့တန်တုံးကြီးကနေဖောက်ထွက်လာခဲ့နိုင်ခဲ့ပေမဲ့လေ Worry ကိုဆွထုတ်ဖို့လောက်ထိတော့အားမရှိခဲ့ပါဘူးဒီလိုနဲ့ပဲအာဂါတာတဲ့ကိုဆွပြမဲ့တကားကြီးကလည်းပွင့်သွားခဲ့ပြီးတော့အပင်ကိုလွတ်ထွက်သွားဖို့အတွက်အတော်ကြီးကိုနှိကလာခဲ့တော့တာပေါ့သူတို့ရင်မြဲနဲ့ကိုပြောင်းဝဲမဲ့တကားပေါက်ကလည်းတဖြည်းဖြည်းပိတ်လာခဲ့ပြီးတော့အချိန်မီဘလို့မှပြန်မရောက်နိုင်ခဲ့တော့ပါဘူးဒါပေမဲ့လည်းတက်တက်ဆက်ဆက်နဲ့တကားနှစ်ခုပိတ်လို့မရအောင်လို့ဂျားထဲမှာလာခံနေတဲ့အရာလေးရရှိနေခဲ့ပါတယ်။အဲ့ဒါကတော့ Warrior နောက်ကအမိုက်ကိုလိုက်ရှင်းနေတဲ့စရုပ်ကလေးပါပဲ။မိုးရဲ့ကျေးဇူးကြောင့်ပဲ Warrior နဲ့ Eva တို့ကတကားမပိတ်ခင်မှာပဲအပေါက်စီကိုပြန်လာနိုင်ခဲ့ပြီးတော့အာကာသာနဲ့လွတ်ဆင်သွားမဲ့ဖေးကိုချက်ဖက်နိုင်ခဲ့တော့တာပေါ့။ဘလို့ပဲရေမြကြီးစီကိုရောက်လာနိုင်ပါစေ Warrior ရဲ့အစိတ်ပိုင်းတွေကတော့ကောင်းကောင်းအလုံးမလုပ်ခဲ့တော့ပါဘူး။Eva က Worry ကိုတက်ပေးလိုက်တဲ့ spare part တွေကိုလိုက်ရှာပေးမဲ့လေနောက်ဆုံးမှဆက်ပစ္စည်းတွေက Worry ရဲ့စနစ်နဲ့မကိုက်ညီရာကြောင့်လုံးဝကိုအဆင်မပြေဖြစ်နေခဲ့ပါတယ်။သူတို့ကအခြေသိမ့်မကြံတော့တဲ့အတွက် Worry က Eva ကိုအပင်လေးလက်ဆောင်ပေးရင်းနဲ့ပဲသူမလုပ်ရမယ့်အလုပ်တွေကိုသာဆက်ပြီးအားအောင်ဆိုင်ဖို့ပြောခဲ့တာပေါ့ Eva ကဒါကိုလက်မခံပေမဲ့လည်း Worry ကတော့ Eva ကိုတိုးထုတ်လိုက်ပြီးတော့ကဘာကြီးကိုပဲကတ်တင်ဖို့ပြောနေခဲ့ပါတယ်နောက်ဆုံးမှာတော့ Worry ကအမတ်တရားမိချစ်လေးကိုချက်ပြလိုက်တဲ့အတွက် Eva ကကဘာပေါ်မှာ Worry တို့အပေါ်ပစ္စည်းအများကြီးရှိနေတာကိုသတိရသွားခဲ့ပြီးတော့ Worry ကအပင်လေးကိုရောတည်ပြီးကဘာကြီးကိုပြန်ပြအစီအစဉ်ကိုစတင်လှုပ်ဆောင်မှာတော့တယ်လမ်းမလေးအဆောက်စရုပ်တွေကတွေ့သွားတဲ့အခါမှာတော့အချက်ပေးခေါလောက်တိလိုက်ပေမဲ့လည်း Eva ကတိုးပြလိုက်ပြီးတော့လမ်းမတွင်နေရဲ့အယူစရုပ်တွေနဲ့တူတူရအောင်ထွက်လာနိုင်ခဲ့ပါတယ်။
Auto gale, TPP, the Egologo, Tibibogani to Labia, now Maro, a Sasayo, the Emaji Tabido like Herabo. Captain Gale, the Gisario, the Ajaco, Bidarsenego, Yang, Pesipiro, Tokora, Yanji to Kulogo, Leno Sauma Pare, a Pingo Blue Time, Lesurago, a Tanipo Tamu Ray to Locare. Mascara Gale, Tosima, a Bishini, a Bosan and Lepia Cosan like Data, Autoga, a Bingo Jubuja like a Bido, Auto Yala, and the Piane, Mascara, Sarin, the Kakevari. Nasomara, Auto, the Belusis, the Yoligo, Akadarigan, a Pupikero Rabo. Tuloneve, Autune, Mascara, Nayakan, a Bellon, the Giant. แบบมาสคาร่าก็บางคนเนี่ยไม่เข้าใจอย่างในรายงานเกี่ยวกับอะไรถ้าจะไม่ก็มาไปบอกกูจะไม่ปลุกกันก็ต้องเวลาเกี่ยวกับเรื่องลูเรโก้เอซาบิเลนานายอัตรายิมเมจิเอคามาเรมาสุลาเกี่ยวกับอะไรอะไรเข้ามาจีเอเลม่าอเปลิทาบุอัตรายพม่าจังเลยกูเกลือทว่าเกี่ยวกับอะไรเอริเข้ามาไปอีวานเอวอร์อีโรวานเอยาลาเกี่ยวกับอะไรพม่าจังเลยกูอเปลิเทงันนี่เข้ามาไปสิ่งเขาเนี่ยมาชินเนี่ยอัตรากับมาสคาร่าก็ต้องเลยด่าจังสิ่งอะไรก็ต้องมีตัวเกี่
ောင်းတဲ့နေ့ဖြစ်ကုန်ခဲ့ပါတယ်။ခမိုကနေပြီးတော့ရှော့ကျလာတဲ့ကလေးလေးကိုလည်းမယ်ရီနဲ့ဂျွန်တို့ကပေါင်းပြီးကယ်တင်လိုက်နိုင်ခဲ့တာပေါ့။လူတွေပေါ်ကိုပြီးကြလာမဲ့ခုံထဲရှိကြီးနှစ်ခုကိုလည်းအီဗာကအချိန်မီတားဆီးနိုင်ခဲ့ပါတယ်။အဲဒီချိန်မှာပဲအော်တိုကကဘာကိုပြမဲ့ခလုတ်ကိုပိတ်လိုက်တဲ့အတွက်ခုနကထွက်လာတဲ့ဖန်မောင်းချောင်းကြီးကလည်းအတွင်းထဲကိုတဖြည်းဖြည်းပြောင်းဝင်သွားခဲ့တော့တာပေါ့။ဒါကိုမြင်လိုက်ရတဲ့ worry ကဖန်မောင်းချောင်းအတွင်းကိုပြောင်းဝင်သွားနိုင်လို့ရှေ့တမြောက်အားတွေကိုလက်ကျန်အသုံးပြုရင်းနဲ့ပဲဈာထဲမှာအညာခံပြီးတော့ဝင်ထမ်းခဲ့ပါတယ်။ worry ရဲ့ခန္ဓာကိုယ်ကလည်းတစားကြီးပြတ်ထွက်ကုန်ခဲ့တော့တာပေါ့။အဲ့ဒီချိန်မှာပဲထေချုပ်ခန်းထဲမှာလဲနေရဲ့ကပ်တိန်မတ်စကာရာကသူ့ရဲ့အသုံးမပြုရာကြာပြီဖြစ်တဲ့ခြေထောက်တွေကိုစူးစမ်းပြီးမတည့်ရဖို့ထိုင်နေတဲ့ပဲအော်တိုဘော့ကခုံအောင်လိုက်ပြီးသူ့ရဲ့အော်တိုပွိုင့်ကိုပိတ်လိုက်တာကြောင့်အော်တိုကလည်းလုံးဝကိုအသက်မဲ့သွားခဲ့ပါပြီ။အဲ့ဒီနောက်မှာတော့ကပ်တိန်မတ်စကာရာကဟိမျက်ကြီးကိုပြတ်တက်သွားနိုင်တဲ့အချိန်မှာပဲအီဗာကအစားစရုပ်တွေကိုအပင်လေးကိုလိုက်ရှာခတ်ခဲ့ခဲ့ပြီးတော့သူ့ကိုယ်တိုင်ကပဲဝါရီကိုကယ်တင်နိုင်ဖို့အတွက်အပြေးသွားနေခဲ့ပါတယ်။အပင်လေးကိုတော့မူအပါဝဲစရုပ်တွေနဲ့လူသားတွေကပူးပေါင်းပြီးတော့နောက်ဆုံးမှာဖန်မောင်းချောင်းတွေကိုအောင်မြင်စွာထိနိုင်တဲ့အတွက်ကဘာကိုပြမဲ့ပရိုဂရမ်ကအသက်ဝင်လာခဲ့ပါတယ်။ဒီလိုနဲ့ဟိမျက်ကြီးကကဘာပေါ်ကိုရောက်ချင်းမှာပဲအီဗာကစူးစူးဝါထိခိုက်ပျက်စီးနေခဲ့ပြီးတော့ဘာတော့ပြမှုမှမရှိတော့တဲ့ worry ကိုသူ့ရဲ့ကိုယ်တော်နဲ့ကအဖို့ပစ္စည်းတွေကိုတခုချင်းစီတက်ဆင်ပေးပြီးတော့အသက်ပြန်သွင်းဖို့ကြိုးစားနေခဲ့တာပေါ့ပစ္စည်းရဲ့တပီးရနဲ့အမိုးကိုလေဆာနဲ့ပြည့်အပါဖောက်ပြီးတော့နေရောင်ခြင်းနဲ့အားပြန်သွင်းဖို့လုပ်ပေးနေခဲ့ပါတယ် worry ကတဖြည်းဖြည်းတတိယလာခဲ့ပေမဲ့လည်းသူကအီဗာကိုတော့မမှတ်မိခဲ့ဘူးပေါ့အီဗာက worry ချင်းရဲ့ကြိုက်တဲ့ရုပ်ရှင်လေးကိုဖွင့်ပြလာတော့မှပဲ worry ကမမှတ်မိတော့ပဲပုံမှန်တိုင်းအမှတ်သိစရုပ်လေးလိုပဲအမိုက်တွေကိုသိမ်းဖို့ပဲသူတည်ပါတော့တယ်ဒီလိုနဲ့ပဲဘလို့မှကြိုးစားလို့မရတဲ့အဆုံးမှာတော့အီဗာကဆိတ်လျှော့လိုက်ပြီးတော့ဝေါ်ရဲ့လက်ကလေးကိုကမ်းပြီးနောက်ဆုံးအနမ်းလေးနဲ့ဖြည်းဖြည်းလေးနမ်းလိုက်တဲ့အခါမှာတော့အာကာသတဲမှာပထမဆုံးနမ်းတဲ့လူမျိုးပဲလျှက်စီးချောင်းလေးတစ်ခုပေါ်လာခဲ့ပြီးတော့ဝေါ်ရဲ့လက်တွေကအီဗာကိုပြန်ပြီးဆုပ်ကနေတာကိုလည်းတွေ့လိုက်ရပါတယ်။အီဗာပေးလိုက်တဲ့အနမ်းလေးကြောင့်ပဲဝေါ်ရီကအသည့်စိတ်တွေပြောင်းဝင်လာခဲ့ပြီးတော့သူတို့နှစ်ယောက်ကလည်းနောက်ဆုံးမှာတော့ជីជីနူးနူးနဲ့ပေါင်းဆောင်ကိုရသွားခဲ့ပြီပေါ့။အဲဒီအချိန်မှာပဲတခြားနေရာမှာရောက်နေတဲ့ကပ်တိန်မတ်စကာရာကတော့လူသားတွေကိုအပင်ကိုဘလို့ဆိုက်ရမလဲဆိုတာကိုပြသရင်းနဲ့ပဲလူသားနဲ့စစ်ရုပ်တွေပူပေါင်းပြီးတော့ကဘာကြီးကိုပင်လက်တီဆောင်မဲ့အစီအစဉ်လေးကိုရည်စွဲနေခဲ့ပါတယ်။ကဲဇလန်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။